မင်းလာဖြစ်စဉ်နဲ့ပတ်သက်လို့လည်းကြားပါတယ်စိတ်မကောင်းဘူးအဲ့တော့၆ဆင့်လေးရင်ဟောက်ကိုရှာကြတယ်ပြကြတယ်ပတ်စံနဲ့ပါသွားတယ်ဆိုတဲ့အခါမှာဟိုဘယ်လိုပြောမလဲဗျာ crime against humanity ဖြစ်သွားတာပေါ့နော်အမှန်တန်ကြောက်စရာကောင်းတဲ့ကဘာတစ်ခုလုံးကချင်းဒါပြိပခါမဟုတ်ဘူးဟုတ်ပါဘူးတရားဒါမျိုးရဲ့နော်အသက်အိုးကြီးစီစီနဲ့ပတ်သက်လို့ကျွန်တော်ကစောင့်ကြောက်ဖို့တာဝန်ရှိတယ်ဘယ်သူမှတာဝန်ရှိတယ်အစိုးရမှတာဝန်ရှိတာအဲ့တော့အစိုးရမင်းများအနေနဲ့တာဝန်ရှိတဲ့အစိုးရမင်းများပြည်သူရဲများဟာစစ်ဖြစ်တဲ့နေရာဆိုပေမဲ့လို့လေဒါပြည်တော်စုတွေမှာဖြစ်တဲ့အခါမှာညီညီချင်းချင်းဖြစ်အောင်အသက်အိုးဝင်စီစဉ်လုံခြုံအောင်တာဝန်ယူပေးရမယ်ပြည်နယ်အစိုးရမှာတာဝန်ရှိတယ်ပြည်တော်စုအစိုးရမှာတာဝန်ရှိတယ်အဲ့တော့ဟိုဖွင့်ပွင့်လင်းလင်းပြောရင်ဗျာအမှုန်တောင်ဖွင့်ရမယ်သဘောဖြစ်နေတာလူဘက်ကအမှုန်ဖွင့်ရတယ်အဲ့တော့ဒီလိုမျိုးမဖြစ်ဖို့အတွက်လိုအပ်တယ်အဲ့တော့ကျွန်တော်ပြောတဲ့ပြည်တော်စုကြီးတို့ကိုညီညာဖို့လို့လေအကုန်လုံးအပြစ်ခိုက်ရဲဖို့ညီညာဖို့ဆွေးနွေးဖို့လို့နော်အဲ့တော့တတိုင်းပြည်လုံးအပြစ်ခိုက်ချက်စီကြောင်းကိုဘုချုပ်မကြီးမေးအောင်မှာတော့ကြေညာပေးပါကျွန်တော်တို့ပြည်တိုင်းဆက်ဆောင်ရအောင်ဆိုပါဟုတ်ပြီနော်အားလုံးအေးချမ်းမလို့ရဲအသက်ပေးလို့မရတော့